แป้งลีแป้งลีกะแป้งลีพี่อะล่ะเต้สิบาบ่มาบ่ตุมายิงคงเสียกะกะนานะมะสิกวยรุเยมุ่ยหงละหยงเนี่ยแป้งพุ่ยเยวะเตียกုံเมเรล่ะแป้งลีมิ้นสีกูลีเนี่ยง่าโหปิปาตะเช็ดปิตะคองจ่ายยามเมลุเส้นเนี่ยดีลงๆกูมามิตรตาเตียวပြောပြဖို့ဤမီးအပြည့်စုံနဲ့ခန့်ခန့်ချီအကျဲ့ရိုက်နေသူပန်ကလေးနှလုံးသားရဲ့လေရင်ပြန်တွင်အတန်မဲချနေရအိုးဆုံးကပါတာကနေနောက်ဖေးဝင်းနေရလေပြက်နေတဲ့အထိအချင်းမရှိရင်ဘေးရမှပြန်ကောင်းလာနိုင်မှာမဟုတ်ပါဘူးပန်ကလေးစောင်းစားမှုတွေကြံ့ကြလုံးဆန္နာရီအိမ်မထဲပွင့်ကြခြေစုံညရဲ့ဘူးစင်လေးတစ်စင်အောင်မှာအချင်းနဲ့ကပါအိုအောင်မင်းအောင်မွေးလို့ပန်းလေးခြေကျော်လက်ချော်အလွမ်းလေးတော့မင်းမရတင်မူလားရှိရစ်တွေချောကလက်ထဲထည့်ပြီးမင်းတွက်လက်ဆောင်ပေးခြင်းနဲ့ကွေရူရေမွေးုံလာယုံနဲ့ပန်းတမွေးရဲ့ဝတ္တရားကုန်မတဲ့လားပန်းလေးလမ်းတိမွေးငားဆိုင်ကနေနိဗ္ဗာန်ထိမင်းနဲ့အတူသွားခြင်းနဲ့နေ့ရီညရီတစ်ခုပြီးတစ်ခုအေးပြုံးသွားလိုက်တာဒီတဆောင်းကုန်လေကို့မှာပတ်မို့တလုံးဟောင်းတလုံးဟောင်းယုံတာဒါပေမဲ့သူ့မှာခင်ခုံစရာကကနာနာမရှိပန်းလေးပန်းလေးရဲ့ကောင်းကင်မြင်မြင်အွေရောက်စီခြင်းလားပေါ့နင်းကြတာနေထွက်တာပန်းပွင့်တာတဘာဝတရားကိုမမယုံရင်မင်းနဲ့ငါဘာကိုယုံမလဲမောင်သိန်းစော်